တက်ကြီးပြီမဲ့မပြက်စီးသေးတဲ့ကိုတညင်းဗျအချိန်တော့ဂျက်ပြန်ဆရာလို့တော့ပြောရတယ်ဗျာတချိန်တော့တော့ကိုတညင်းကိုမြန်မာပြည်မှာဂျက်ပြန်မနိုင်ဗျအဲစားပြီးအိုမန်လည်းဂျက်ပြန်ပေါ့ဟမ်အကျိုးကျောင်းတဲ့အစားအသောက်ကိုဘယ်လိုတော့ချက်ပြန်ပြီးဟာသူကအစုံအကြောင်းခေါင်းပါအောက်ပိုင်းပဲကြောင်းအောင်ပါခေါင်းပါဘူးခေါင်းနောက်ဘွဲနောက်ဘွဲကဒါခေါင်းဒါခြေတချောင်းကြောင်းနောက်ပိုင်းညာနောက်တဘွဲကခေါင်းကြောင်းနဲ့နောက်တဘွဲကကိုတညင်းဟိုကအောက်ပိုင်းဟိုကတချောင်းကြောင်းဒီကခေါင်းကြောင်းဒီကအစုံကြောင်းအော်ဒါစားပြီးအဖွင့်ပြန်ကျန်ဟမ်ဒါစားပဲအဖွင့်အဖွင့်ပွဲတာဒါအဖွင့်ပွဲအာအဖွင့်ပွဲတယ်ဗျာကျွန်တော်စာရေးရလွဲသွားပထမအဖွင့်ပွဲမဟုတ်ဘူးဒါအခုကအစုံကျက်ပြန်ဒါအစုံပွဲပါဗျာနော်ကြီးတဲ့လူတွေကျွန်တော်ကရေးထားတာအစုံတချောင်းတဲ့ပွဲကိုဆိုရေးထားတာဗျာသူတို့ကဘယ်ပွဲဆိုမှမသိလို့ကျွန်တော်လည်းရေးပြန်ပါတယ်ဟိုကခုခုအစံပို့လိုက်တာဗျာဒီပွဲလားတသိန်းရရဒီပွဲရလားဒီဘွဲကတော့ဆရာလေးကစားပေအိုပင်ကိုတညင်းချီကောင်းအုံအုံချက်ပြန်ကျောင်းဆရာချီအောင်နဲ့ကျောင်းချက်စားပေနဲ့ကောင်းနေဗျာဖိုင်လိုက်ရှိတော့ဖိုင်လိုက်ရှိတော့ဟုတ်ရဲ့ရှရဲကြောဘလို့သွားပြင်တော့လဲဗျာနော်စားပြီကြီးသူစက်ထားတာကဲကျွန်တော်စာရေးတာမှားနေဗျာနော်ဟာစားပြီနေဟာဆွဲနေတော့ကိုတင်းသွားမမီနဲ့ဆွဲတယ်သူကတသိန်းတစ်သောင်းနဲ့ပြောမရဘူးဒီကအဆုံကြော်ရတာဘယ်တကြောင်နေကြော်ရတာအဟိုနောက်ဘက်ခြံတောင်းလေးကိုတော့အခုက2ချောင်းကျော်2ချောင်းကျော်အောက်ပိုင်းမှာကျော်လေးကအောက်ပိုင်း2ချောင်းလုံးကျော်လို့ရပါဗျာနော်ဟိုကြီးခေါင်းမော်လန့်တူကတွေ့ခေါင်းမော်လန့်တူကတွေ့ရှီတော့လက်ရှိရောက်ငါနောက်ကြီးကပြောဗျာအဲ့ဒါဆိုလဲရှီရောက်သေးကိုထိုးထိုးဝင်ပြီသူမဝင်လို့ဗျာဝင်မလို့တော့ဦးနော်ပြင်ကျော်ပွဲသူကခေါင်းထဲကိုကျော်အောင်တဲ့အားတော်တာသူကလည်းအပိုင်ကသူဆက်တာလေဗျာသူကလည်းအပိုင်လေးဆက်တာเออกูบัวอ่ะเสียลีอ่ะเอาป้าย2ช่องลงจ่อยาได้ซาเบโอเปนโคตะเนี่ยฉีก้าวจ่อโคตะเนี่ยอสงยาเออเธอต้องเล่นไม่เอาซ้อมมาอีติเธอต้องเนี่ยต้องมาซ้อมๆไปเดี๋ยวฮะมึงไล่ได้ตัวดิโอ้ยโหยังไม่ได้เทมาไม่จริงอ่ะกองเนี่ยแหละเนี่ยตัวก็เบเบ้โทษได้ดูเลยซะเสียเลยပြောထားအောင်တော့နှစ်ပွဲလုံးดูเลยซะဘာဖြစ်လဲดูเลยวะလို့ကိုမဲတပွဲစားอยู่ပါပြီအတိုင်းတွန်တေးပါကိုမဲစတတ်မှတ်ကိုတညင်းက15မှတ်နဲ့ชုံးပေးလိုက်ရတာဗျာကိုတညင်းดูเลยတော်ရမယ်တရားပြန်ပါဗျာဟာကောင်းတယ်ကွာအာဘယ်လိုဒီလိုလို့တော့မရဘူးเนาะငါချက်ပြန်ကိုကိုဝင်ချရဲ့တက်မလို့လားညင်းအောင်လို့အင်းဒါပဲဦးမယ်ဆက်မဆက်မှတ်ပြီးအများကြီးကွာတယ်သူရဲ့ကျက်ပြန်တယ်။အဲ့ဒါကြောင့်အောက်ပိုင်းကျက်တယ်။သူတို့ခြားရတယ်ရိုးတို့သူတို့ကအောက်ပိုင်းကျက်ပဲကျွန်တော်အောက်ပိုင်းအဆုံဆိုရင်အောက်ပိုင်းကျက်ပြီးလိုက်။အဲ၄လုံးခြားရတယ်သူတို့ကအောက်ပိုင်းကျက်ပဲကျွန်တော်အောက်ပိုင်းဆို။ဘိုးကူလာနေဖြစ်နေပြီ။အပြုတ်သွားပြီ။သုံးချက်ထိပ်ပါကျွန်တော်။ဒီပြုတ်ချက်ပြတ်တာ။ငါပြောထားလို့တော့ကျေးဇူးတင်တဲ့အကြောင်းလေးလည်းမကြည့်ဘူး။ဘာမှမကြည့်ဘူး။ဟာ။ Let me love you.
ကိုယ်လူနှစ်တက်ပြီကငါပေးမယ်နှစ်တက်အဲ့လည်းမကြီးနဲ့ပေးတော့တော့တော့ဘာဘာတော့ငါတော့တရားဟောနေကြီးလာတော့ဝင်တယ်ပြောသူကနေပြီးတော့ခိုင်းလာတော့တော်ပါပဲဝင်တရားကွာသူတရားနဲ့တော့တော့ကလေးမင်းတို့ပြန်တော့အဲ့ဘူရဲ့အဲ့လိုလိုလိုဟုတ်လားတိုင်းနေဟိုသူသူသမီးမွေးနေလာတယ်ဟောအဲ့ဘူလေအဲ့ဒါကလုံးမအောင်ဆိုင်ရမယ်လို့ခြေကြောင်ခတ်ရမယ်ခါလေးအပြက်ပြေးရလားသူကပွဲစားခေါ်တယ်ဘုမရောက်ဘူးရောက်ချင်းဟဲ့တဲ့ကောင်เนี่ยဒါလည်းမဖိုးတော့ခိုက်ပါလားဘယ်လိုလုပ်တယ်ထင်လို့တို့ခဲကိန်းနေဘူးပြေးပြီးတော့သူကရောင်းထားတာအဲ့ဒါကြီးခြားလိုက်ကျွန်တော်ရေကိုကျော်ကြီးရဲ့အိုးဘိုးလေးနဲ့ချက်သုံးချက်မအိတ်တော့အဲ့ဒါဆိုပါလားအဲ့ဒါပဲမော်ဒီဝကမိုဘိုင်းလေးချက်ကိုခြားတာသူစောစောအိတ်လို့ပြောရင်သူကအတိုင်းတို့ပြီးအုပ်တယ်သူကသူမိန်းမနဲ့တက်ခါကျွန်တော်ကျွန်တော်မိန်းမနဲ့တက်ခါโอเคเลยว่ะเอ้ยดีอ่ะโพดอ่ะเนาะเนี่ยโพดอ่ะ तू ไข่ด่า तू อ่ะอซอยไอ้ด่าเองเอ้ยตัวบะเก็งนี่กูไปพี่แล้วไอ้แค่แค่ช่วยกูว่าเนาะแค่นี้นี่ป่ะเดี๋ยวเนี่ยเดี๋ยวเนี่ยเดี๋ยวนี่เลยเดี๋ยวนี่ซะๆๆกูก็ไปเดี๋ยวไอ้เนี่ยออลุกูไปเข้ามาซื้อเสื้อกางเกงเนี่ยไปพี่แล้วแล้วก็ตั๊กกว่าก็เดี๋ยวจะไปเนี่ยไปพี่แล้วไปเดี๋ยวๆกูจะกินยีราကြည့်ရပေါ်နာမည်နိုင်တဲ့ဈေးကွက်ပြည့်တော့ပိုက်ရတယ်ဆိုတော့တာဝေယုမင်းနိုင်တယ်နော်ဟုတ်ပါဘူးဟောကာဝေယုရဲ့နိုင်တော့ဒါကဘုလို့ကွာဒါတရရတယ်နော်အဲ့နဲ့ကျော်ကြီးရဲ့ခစဘောကြီးညံ့တယ်ပြောမျိုးကတောက်လျှောက်ပြီးဈေးကနေလေရဲ့အဲ့ဆောက်လို့နေပေါ်နိုင်ဟုတ်ကဲ့ကာဝေယုနဲ့နိုင်15လင်းရပြီဆက်ပါနေ25ကျင်းနော်ရှာဘူးရာဟိုကိုယ်စင်းနေထွေးနေလည်းအဲ့လောက်ပဲတန်တယ်မိုးလင်းပါလို့ကျောင်းနှစ်ယောက်တော့ပဲရှာရတယ်လူ၄ယောက်ရှိရတယ်ဒီ၄ယောက်တော့ပဲစော့နေတယ်တော့အလေတို့နည်းနည်းအားလျော့ပါဟာလေတို့လေတို့ပြောရတယ်မိုးလည်းသူကဖက်တော့မဖက်နိုင်ဘူးခဏလေးပြန်သူ့ကိုပြန်ထိုးမယ်လို့မရှိဘူးဟုတ်ကဲ့အကူကြီးကမသိကျွန်တော်နာနာဝါဒီတော့လိုက်သွားတယ်ဘယ်လိုပြန်ပါရပါရတော့ပထမလာကြည့်ရတယ်ဘရောရည်ဟုတ်ကဲ့တရားဘလောက်ခေါ်ရရတရား3ဝက်လေးတော့ရအောင်3ဝက်လေးတော့ဘယ်လိုတော့အစားဆုံးအဲ့လောက်ပဲရအေးပေါ့ကျွန်တော်တော့တရားဟွာလောက်ရတယ်73လောက်ရတယ်အလန်းစိတ်တွေမပါဘူးလန်းစိတ်တွေအပီစီးပြင်ပြီစားပြီးတော့မသိဘူးအလောက်ရတယ်ဟုတ်ကဲ့ဒါကသူရရင်ရတယ်ပြီရတယ်ပြတ်မလို့သူကမနေ့မိုးမလေးလေး6နာရီကျော်ထွန်းတန်းစီကွာလဲဘာပြူလဲကျွန်တော်ကတပွဲနိုင်ငါးတော့ငါးတော့ပြူပြီးတော့ကျွန်တော်ကစမားတွေကခင်ပါဘူးကမိုးမရဘူးတော်တော်ဆက်လာကြည့်ကြည့်ရပြန်တော့ဒီကြီးရရရတော့ဆက်နေတော့ဟိုညီမရှိတဲ့ဘုရားကိုဒီကတော့မသိရဘူး27မိုးမှန်နေသူ့လိမ္မာမိုးမှန်တာဟာကိုဝမ်းစားဖို့ကိုတော့ဒီကတော့နောက်ပိုင်းကပေါ့ချိုးလို့ရတယ်ကိုကလည်းလှုပ်တယ်လို့မလှုပ်တယ်လို့ဘာကောင်းပူရှင်းနေကောင်းတယ်ဘလူဝဲလိုက်ရကြာရောလုံးဝမထူးတော့ဘယ်လဲဘယ်လဲမပပောက်မပောက်တော့နောက်ဆုံးမင်းရတယ်ဆက်ရောက်ဆက်ရှိတယ်နောက်တော့ဝဲတစ်ခါတည်းဆက်မယ်ဗျာကြောင်းစရာနိုင်သွားပါပြီတော့ဝဲကိုကျွန်တော်ရေးထားတဲ့အတိုင်းအောင်ပြန်ကစားပြီဝဲတော့ပေါ့ချိုးဟုတ်ကဲ့ကာကွယ်ရေးအင်းတိယာအင်းတိယာမှာတိတိယာမှာအဲယုံနေတယ်ခံလို့ကိုကျွန်တော်တို့တိုင်းနဲ့ပြည်နယ်ရုပ်ကြီးစီကွင်းကိုမြေကွင်းနဲ့ဆိုရင်သူပိုက်တူဝင်ပဲဟုတ်သူကအဲ့မှာကန့်ဝင်တော့ထွေးနေစင်းတော့အဲ့ယုံနဲ့မှာအဲ့ယုံကလေးနေယုံတော့သူကအဲ့ကျိုးအိမ်ကြီးနေကဲနောက်ဝဲကျွန်တော်အခုစာရေးတဲ့အတိုင်းကစားမယ်ဗျာအဲ့လိုတိုင်မရှိရဟိုဘကိုးတိုင်းဆိုတဲ့နေကလည်းခါတဲ့ဆက်ပြီးဗျာခါတဲ့တန်းဆိုပါလေဘူးရအတိုင်းမလဲအဲ့လိုဟုတ်လားအခုကတချောင်းကျော်ပါကျွန်တော်စာရေးတဲ့အတိုင်းအခုဘွဲကအခုမှဖြစ်တာကျော်ကောင်းတယ်တော့ဆက်ထားတာရက်ပြောင်ဘယ်တိဘယ်ကျော်ညာတိညာဟုတ်ပါဘူးဟုတ်တယ်လေညာနေတိညာနေပဲဆိုပါဘာ6ဘူးတချောင်းနဲ့ပါဆိုမှညာတို့ညာချောင်းမယ်အာတချောင်းခုတ်ဖြတ်လိုက်ဦးမယ်ကိုတညံ့ဟမ်ဘယ်တချောင်းခုတ်ဖြတ်လိုက်မယ်မဘယ်နဲ့ကြော်ရညာဦးဘယ်ကဒီခါလေးဆက်ကတ်ဆွဲလို့တော့ဟိုစင်းနေမှာရှားပြီးတယ်ကိုတညံ့ကပြန်လေးလေးညာဦးသူ့ဘဝဒီခါလေးဆက်ဟဲ့သူ့ပထမလည်းသူရှားတယ်နော်ဟုတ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 ်ကိုနေကကျွန်တော်တို့ချက်ပြန်နေ3ဘွယ်ကျွန်တော်နဲ့ကြီး3ဘွယ်ခါဝါမနေဘူးသူနိုင်လားနှစ်တက်ပေးတာမကြီးကျွန်တော်နဲ့ရဲကိုရဲနေနေသူ့ကိုရဲနေသူ့ရဲနေအေး तू ကကိုရဲနေရအဆုံး
ကျွန်တော်ကတချောင်းအဲတချက်ခြေတော့နေသူ့ပွဲမှာဒီမှာအာပြီးတော့ကိုရဲညီသားကိုနောက်တယောက်ကမှတ်ကြီးရဲ့မင်းငါချမယ်တဲ့ငါအဆုံနဲ့မင်းခြေတော့နေတဲ့မင်းအာချပြထားကြထက်ကုန်သွားပြန်အနောက်တဲ့တခါကိုမန်ကြီးရဲ့ရောက်မကြီးမင်းငါချမယ်တဲ့ကိုမန်ကြီးပွဲကတော့နိုင်တဲ့ဟုတ်ကွာရောက်တချက်သေးပါဆိုညာသူကြီးတုံဝဲလုံးစားပါဘယ်ဘယ်မပါဘူးညာတစ်ဖက်တယ်ကိုမင်းဘယ်မပါဘူးညာတစ်ဖက်တယ်ခုတ်ဖြတ်လိုက်မယ်လို့အဲ့ဘဲကြော်ရင်ဟုတ်ညာတစ်ဖက်တယ်မင်းကလည်းတချောင်းနဲ့ပါဆိုမှာတချောင်းနဲ့လားတချောင်းနဲ့အဲ့တချောင်းနဲ့မတွေ့ဘူးလားဟောကြောင်တချောင်းနဲ့ဆိုတော့30သုံးတသိန်းသုံးတော့ကိုမင်းလိုက်လွင့်နေတာရှားမတွေ့လို့တဲ့ကျွန်တော်ပြမယ်အာကိုမင်းမဲအဲ့မှာအိမ်ဒီပခုံးပေါ်တင်ပြီးတော့အာအာကိုမင်းမှာကိုကြီးစတိဗင်းမက်စီဒီထဲမှာရုပ်ချောရုပ်ထောင်းအချောဆုံးလို့ပြောလိုက်ပါအဲအဲ့မှာပါအဲ့မှာကိုမင်းအဲ့မှာလွင့်နေခေါင်းလေးပေါ်နေဗျကျွန်တော်ပြပြီအမအမအမပြပြီပြအမကိုမင်းလက်ကြည့်နေပါဘာခိုင်းတာအင်္ဂလိပ်စကားအင်္ဂလိပ်စကားကျွမ်းနေအသားပူပွေးလေးနဲ့ပါလေအသားပူပွေးလေးနဲ့ပါဂျော်ဒန်တို့ဂျော်ဒန်တို့အိမ်ကလားသာပဲသူမတက်တာပါဂျော်ဒန်တို့အိမ်လေးပခုံးပေါ်တင်ထားတယ်ဗျတောင်းပြရဗျဒီဘက်ကတင်းကြီးဆိုတာကတစ်ချိန်ကပြည့်ပြတ်မှာကဘာလုံးကိုစိတ်ပေါ်လာတယ်ကဘာလုံးအာရှာကြီးဟာဘယ်လိုဖြစ်နေလဲဆိုတော့တောင်းပြလဲပေါ်လာရောကဘာလုံးစိတ်ပေါ်လာတယ်လို့ပြောသွားတယ်လဝွေဝဲမြင်လွှင့်လဝွေဝဲလွှင့်ကျွန်တော်အကောင်ပြတ်လို့မလွှင့်ရတော့ဘူးဗျအကောင်ပြတ်ပလိုက်လို့အဲမနေ့ကတော့ဒါတော့သိုးလင်းတပွဲလွှင့်ပေးလိုက်ပြီကြည့်ရအောင်မပြတ်ဘူးအကြောင်းတပွဲတည်းကြောင်မပြတ်ဘူးသိုးလေးဘလောက်လာလာအဲဒီနေ့ကထုံထုံမဲပွဲအားမိဘာဖြစ်လို့လောက်ပါလဲမလွှင့်ပါနဲ့ကန်နေဘလောက်ကဖြတ်တာလေငေါဖြတ်ရှာငါရင်နှစ်ကောင်ပြတ်တာတို့လားဘလို့မောင်မေဟာသူတို့ကြီးအပြတ်တယ်ငါတော့ကိုမိုးမင်းကျော်မှာကျန်တော့ဆက်သွေးရုံတော့ချက်ပါဘူးသူတို့လှမ်းလို့ထားလားမသိဘူးသိရောလေအော်ကိုမိုးမင်းကျော်အဲ့အရင်စပေါ်မန်စပေါ်မန်ကောက်ရကိုပြောတယ်ကိုငင်းရပဲညာဆရာလေးပဲခံဆရာလေးကညာတစ်ချောင်းနဲ့ဘာညာလေးညာညာနဲ့ရတာဥမာလဝိပရိတ်တက်ကလည်းလဝိပွဲလွှင့်ခိုင်းနေကြည့်ကြတော့ဖက်နဲ့တမအတောင်းနော်အေးတော့နောက်ချီခွင်သားတဲ့လူအေးလေလိုက်လိုက်နေတော့ကိုယ်တည်းရတယ်စိတ်ဝါဝိုင်ဗျာကိုယ်တည်းနဲ့အောင်လို့ဘုန်းနဲ့အောင်လို့ချီတော့အဆုံးကျတယ်ဘယ်ကောင်းတဲ့လွင်တာလဲတော့ဒီဖေးကလွင်တာလေဗျာသုံးချက်တစ်ချက်ဘယ်ကြီးလဲအေးကြာမှာကျွန်တော်အရင်ကောက်နေစပေါ်မန်းစပေါ်မန်းနေပြက်ကုန်တာစပေါ်မန်းမန်းပြက်ခံလို့ဗျာတိတ်မလွင်ရတော့မနေ့ကတော့စိုးကြီးတပွဲရဲသွေးနီဘူကတော့ရဲသွေးနီဘူကတော့ဗီဒီယိုရိုက်ပြီးတော့တင်ပေးလိုက်ဟာတသိန်း2000ပေါက်တယ်ဗျာဆရာလေးက2000ပဲတသိန်းနဲ့ကိုတညက်2000နဲ့ဟာကိုတညက်ဆရာလေးယူနဲ့ယူပါဗောဟာဒီရည်ပြေးလုံးဟာဟိုပါခရက်ပြက်သွားမယ်နော်အမတွဲခေါ်တာဆရာလေးတို့နောက်ချက်ပြန်စိန်ခေါ်တော့ကောင်းပါတယ်ကိုတညင်းကလည်းဆရာလေးနဲ့မို့လို့ပဲဒီမျက်လူနဲ့ဆိုမလွယ်ဘူးဗျဟယ်လိုညာမုံမုံရှင်းဟိုတောင်းတကုံးမှာတောင်းတကုံးမှာကိုဘာလဲဘွဲပြင်းတော့ဟိုဟာကျတော့မင်းတို့နင့်နေပွဲဟာဒီဘွဲပြင်းတကယ်ပွဲတော့ဩအိမ်မဟုတ်ဘူးညီရေဟုတ်တယ်လဝိဝဲလာကိုမင်းဒီဘွဲပြင်းဘာဘွဲရှိတယ်ကိုမင်းဟာဟာကိုမင်းဘုံကခေါ်နေတဲ့ရေးတယ်ကိုမင်းဒီဘွဲပြင်းဘာဘွဲဟိုဟာအဖေနဲ့အဖေနဲ့ကြောင်းဆက်ခဲ့ဒီပြင်းတော့လို့ကြောင်းကြရအဲ့ဒါကြောင့်ကြာတယ်။ဘာလို့လဲ။ဒီကတော့ဆုံးမလား။ဒီကတော့ပွဲလာမလား။အော်ဒီနေ့တော့သုံးလုံးချာဘုရားကောင်။အနီးနဲ့ကောင်။ဘယ်မှာမနေရလဲ။ဟိုတဲ့အညာသားလေးနဲ့ပါလာရဲ့။ဘွားဖို့တော့။ဒီနေ့သုံးလုံးချာရဲ့ဟိုးဟိုးပဲလေမထဲတော့ကောင်။ဘာမှမဟုတ်ဘူး။ဒီကွင်းကောင်လေး။ဟောအေးလေးအက်ကောင်အက်ကောင်ရဲ့အညာသားလေးလေး။အော်နောက်ပိုင်းကောင်။ရောနေသုံးလုံးချာတကယ်လို့။ထိုးလည်းထိုးတော့ဘွားလည်းပြည့်တယ်။အဲ့ဒါကျွန်တော်ကြောက်ချင်တာ။တပူတွေ။တူတွေ။ဒီထားကဘတ်တာလေး။ဘတ်တာလေး။ကျွန်တော်ရဲ့ကိုလက်ကြီးရဲ့60ခွန်းတော့9,500ကြီးပါသွားသေး။ညောင်းဥက္ကလာဘက်ကတော့ပိတ်ပိတ်ရှင်းရှင်းလေးတော့ပုံပုံဆိုင်လေးပိတ်ပိတ်စကင်းကြီးဆောင်နေတယ်။အသက်အဲ့လောက်မကြီးဘူး။ပိတ်လောက်လေး။6ဝေ6ဝေ2000ရထားမယ်ကွာပြင်းကြုံပေါ်မင်းမင်းပြင်းတာလို့ကြီးရော။အဲ့ဒါတော့ဝေးဆိုတာ။ဩနောက်ဝေးလေ။
ငါဘိနေဟောကိုမင်းဘယ်ကောက်နေလဲဆိုကိုမင်းကောက်ကြည့်လေဘုဒ္ဓလင်ဝင်တင်ဆိုကိုမင်းကောက်ပါကိုကြီးဒီလိုကတော့ရှင်းမြောက်လို့ပြောတော့ကွင်းလေကလည်းဖြင်းဖြင်းလို့ရှင်းလို့ဘယ်လိုထောက်ထောက်သွားလဲမင်းဒီနေရဒီကြည့်ပြန်တဲ့ကောင်ကရှင်းပြချလို့ဆက်မိရောရှင်းပြရောတဲ့ပိန်မှာဆင်ဖြတ်လာရင်မင်းဒုနဲ့ဖန်တယ်ဒီတစ်ချက်တော့ကိုယ်ထောက်ကျွန်တော်အေးနေတယ်အားကောင်းတယ်ဒီလိုပဲပလူရူလားပလူရဲလူလားဟုတ်ပါပါညာတယ်ညာတယ်ညာစမဟိုနားလေးရဲ့ခါပိုက်ပြီးရက်ကဲ့တယ်ဟုတ်ခေါင်းကြီးရိုက်တယ်အများကြီးလိုလည်းမဟုတ်ဘူးကြော်သားနေချိန်လည်းအဲ့လောက်လမ်းကြည့်တယ်ဒီချိန်နဲ့ပြီးတဲ့လူဟုတ်ဟုတ်ပါဗျာဟုတ်ဟုတ်ညာပါတယ်အဲ့ပြောဟိုင်ဟုတ်ပါကျန်တော့ Okay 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 ကျန်တဲ့ easy ပြန်ဆိုနားပြန်ဆိုဟုတ်ရအောင်ကျွန်တော်တို့လိုဒီကတော့အပြူမန်တဲ့ကျောင်းကြီးကဟုတ်ကျောင်းဆွေတော့ဒီအဲ့လိုပြောတော့ပြောင်းအဲ့လိုသွားရင်တော့ဝင်သွားရင်တော့သူကတလုံးပြန်ဝင်သွားတယ်ဒီကနေ့ကြည့်တာတဲပြီးခြေကုန်လေးရေးစစ်လို့ကိုလိုကန်တာတာဘောပြန်တော့ဒီကွက်တော့မဆောက်ဘူးတူတူကွက်ဒါပဲတော့လုံးလုံးနေကြဒီကွက်ကဒီကွက်ကြည့်တဲ့လူဇက်ညောင်းတော့အလဲရလူကြီးခေါင်းလေးကြီးခေါင်းလေးကြီးဘွန်ကြီးဟုတ်လားဒီကွက်ပြီးဒီကွက်ဖြစ်မှာလားအကြောင်းလေးအားထည့်ရေးလို့မကြည့်ဘူးဘုရားချလိုက်ဘူးနော်ဟိုရေးလို့မကြည့်ဘူးကြိုက်တယ်ဘာဖြစ်လဲလေမူကဘာဖြစ်လဲလောလောပါရဲလို့မလို့ချက်ပါဆက်ချက်ကျောင်းဆရာဆက်ချက်အားတဲ့နေဆက်ချက်အောက်ပါတာအောက်ကဆက်ချက်ရဲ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 ချိန်တူတန်းထဲအောင်မရလားထက်လို့ရသေးလားထက်လို့ရသေးလားနောက်ပွဲကိုရိုးဘက်ကပြောတာကိုရိုးဘက်ကလို့ရသေးလားလို့ဟဲ့ကောင်းပြီပါဘာလို့ပြောလဲ။ဘေးကြီး။အဲဟယ်လို။အဲနှစ်ပွဲလုံးနိုင်မှုများပြီ။ဟောက်။အေးဟုတ်။နှစ်ပွဲဆက်ကြလားအကြောင်း။ကောင်းပြီဟုတ်ပါ။နှစ်ပွဲလीလား။ဒုတိယပွဲလीလား။ဘယ်ပွဲနိုင်လဲ။ဘယ်ပွဲမှာနံပါတ်မှန်ရ။ကျားတော့ကျားလေး။ဟိုပဲ။ခေါင်းနဲ့တော့ဟုတ်တယ်။ဟာရက်ဒီ။အဝါရောင်ကိုတညင်းမှာအတက်ကတော့လေးတယ်ကျော်အဝါရောင်ကိုတညင်းမှာဒီနေနဲ့တောက်ကြည့်အောင်မူလာဆရာမပေးဘူးနော်လမ်းမှာပြပြသွားတယ်ဟိုတယ်လေးတာကိုချိန်ကလေးလည်းမနေဖြစ်မှာအေးဒီကတော့ပြန်ဆောင်ဘုမလေးဒီကတော့ဖလက်စီတော့ဟဲ့ဒါချက်ပြပါအော်ပေါင်းပါလေကိုတညင်းရအဲ့ဒါကြီးနောက်တစ်ပွဲထပ်ကိုကိုကိုရကိုစိတ်တော့မလုပ်နဲ့ရစိတ်တော့မလုပ်ဘူးအဲ့ကဖြတ်ပြီကိုကျဲပါကိုကျဲပါထည့်လို့ရလားလို့အဲ့ပွဲတွေကတော်တင်ခလေးလေးစော်ဘူးတယ်ဗျတော်လည်းမမှတ်မိရောအဲ့ပွဲရမှန်းလို့မရဘူးဗျတော်တင်ခလေးလေးရဲလို့မချက်ပါဘူးအဲ့ထဲကြောင်းကြရသေးဟောမို့လူတာလဲတဲ့မေးဟောကြာတယ်ကြာတယ်လူရောဘယ်နဲ့ဆော့နိုင်ရလူကဘုန်းနဲ့ဒါလားဆော့တယ်ဘယ်လိုလဲဥပဒိတ်ကလေးချင်းတော့နဲ့ခရာ၃၃၃၃ဘာသာအုပ်အပြောပါတို့က၅လား၅လား၅လားဆရာကြီးကကိုယ်ပြားမလောင်းဘူးနိုင်ကောင်းကကွဲတန်းလာတာဆက်လာတော့ခင်းစားလေးပေါ့နော်ဟင်းကမောင်တူဟဲ့ခင်းစားလေးဟာကိုရခင်းစားလေးပဲကိုယ်ကတော့ပြားနားမကြည့်ဘူးတော့ပြမလားတော့လိုက်တော့ကိုယ်ဆုံးလေးနဲ့ iPhone ပဲဟောအကောပဲချီရေငေါ့လွန်ဘယ်နည်းဂျင်လို့ကြည့်တော့လူရဟုတ်ကလူလာလား
ขอมูเหรอเนาะอ่ะโหอเลียจี้อ่ะเลยล่ะดูอพอว่าจี้ดูล่ะเนาะเนี่ยเบลอติจ้ะเนี่ยขอหมดเลยอ่ะมาขอเลยกูดูแล้วกูดูแล้วกูดูแล้วมาเปลี่ยนแล้วกูดูแล้วมาเปลี่ยนแล้วลาวาเนี่ยกูนี่มัวไปโดนมามามากูดูแล้วกูดูแล้วบูจิใจทุกใจเนี่ยเบบดูเรียนไหนวะไอ้ฮะคุณน่ะบุเนี่ยโตเต็งเลลีๆนะโบยลงเออต้องอย่าซาเป้พูดอ่ะเออเบบนะตึ้งแท้ล่ะเฮ้ยคุยว่ะนะเบบโพสต์อ่ะอ๋อโหไอ้ลูกโคอ่ะคือบ่ดิคงน้องนี่กูคนน่ะก้าจี้แหละอืมดูดิอซ่าดิตูไม่มาน้องนี่มาเปล่าเนี่ยทีแค่ไลค์แค่บ่าวก็มาแล้วว่าไม่รู้ครับอ่ะโกเมดีอ่ะล่ะจิโกเมแท้จิเลยแท้จิเนี่ยลงเล่เสียไม่รู้อเลอ่ะหลูเลยอ่ะโอ้โหโอ้ไล่โอ้ไล่ดีไล่เลยเฮ้ยดีกว่าก็จี้สิเยจ้องเสียเลยว่ะเจ็บปองเนี่ยว่ะเจ็บปองเนี่ยเยอยู่จ้องเสียเลยว่ะใจจี้สิเยแท้ๆคุณว่ะกูแม่งพุ่งได้ซื้อได้ซื้อได้เจ๊นี่เนี่ยจะบอกเลยอาบิเนี่ยอะดิโดอะดิเนี่ยหวยอภ่มาล่ะโหป่าตาออกกันบ่รู้ไม่ใช่เจ๊หลุมโหว่าแล้วอติเว้ยโหว่าแล้วโหว่าบ่เจ๊หลุมโหว่าเป็ดดอกอะดิเนี่ยเด้อะดิก็เลยอซัวตอเซนโหบ่รอชื่อหลุมบ่เตยเด้อเด้ชื่อบ่อยู่เย้อ่ะอยู่เย้ตัวแล้วเป็ดอะงาบิเนี่ยจีล่ะชิบอย่างจะช่องเลยเนาะเจอเสียฮะล่ะอืมก็ว่าเป็นญาติรู้อ่ะช่องเสียละหอวะล่ะอืมอ่ะละหอวะเลยเปียดีใจเลยช่องเสียเรามาด้วยดีกว่ากูตะญินแลดีบัวเล่เปลี่ยนไหนแล้วกูอะล่ะมาอิ่มเปลี่ยนอ๋อตะจี้ไอ้หลูอาไปตะลงมาไปได้ล่ะอ่ะจ้ะแล้วชื่อแล้วก็ชายแล้วกูตะญินอ่ะกูตะญินไอ้หลูชื่อไม่ชาอูเนาะเราดิชื่อชายเมียแล้วเจ้าเสียชื่อตัวชายกูตะญินตู่เปลี่ยนไปตัวไล่ไหนหมูดิกูเนี่ยชื่อไม่ใช่แล้วไปแกนเนี่ยตัวทางเนี่ยก้องเลยไปทีดีดิเอ๊ะอ่ะกูกว่าอ๋อติเลยเว้ยอ่ะแล้วตู้ชื่อตัวชาตัวติเลยตัดตัวนะช้องเนี่ยเลยโหยใส่นี่ช้องเนี่ยเลยโหยใส่อ่ะตลอดย้อมมาดูแหละเนาะช้องเนี่ยเอาไว้นี่4คนมาเว้ยเนาะตรุเนาะอ่าดีแล้วล่ะพี่เจลี่อ่ะโหมาตีโหมาตรุจ้ะตู้อ่ะเจ
这边说比我苗穷多呢，你知道吗？都来三百包呢。哎，白露伢子啊！白露伢子，白结婚伢结婚。新闻我查了，好的啊！哎，这里马站哪里？这里不要话咪呀！哈哈。你不要光说领土。哎，教练不来。教练不来，不要话咪。我没那得的，我没那这边的，我没。高呢？哈！教练，我们拜六拜，拜呢多，我们叫文天，我拜嘛强的，我们拜个老太婆呢。嗯。家里。都得拜的了。嗯。拜东家都。哎，来哦阿姨，来哦阿姨，哎，要的，过来，别忙嘛，别拿别弄没，来哦来哦，别弄嘛，拿别的别弄没，哎，过来进来，我给你过来，给交点，来哦阿姨，这边不要拉这边，表面的，他这边，这边说一下，好的，来高明。哎，表面的。叫张开金。你说。叫不说，没不干嘛的。叫真累。真累。你说。真累。啊。不要得耶，那屁股的，再不来也没少捂的，那屁股捂，啊，没耶的，再不来也少嘛不少了嘛，这鸡呀，我们农村干的，现在都在上，啊。不是你不要我，你那笨。哎，过的年包八多嘞，别拉二娃一边。在那边生活的就变回来一边。哎，好多家呢。哎，好个，我那么个来的。那么听下来。这一下不敢输了呢。来哦，外边。以前那没啥的，也一路打呗，喏，就是三米的。还有还有，多牛！压力回来了。来哦，外边，马家罗，这阿林，他妈的围了奶奶，围阿罗，来哦，你这边。
Wanda doa aja. Wanlah bat, udah nyewa. Kau berapa lagi aku? Kau lagi berapa abis ya? Kau cuma jamai aku biar sih wahyu. Kita mau bersorak dek. Kita di mana? ชิบุนิมาลาวะเนาะอ่าหอดดิชิบุนิมาลาวะเนาะเนยเราขับอยู่ว่ะโหมาโหดเราไม่ทราบเลยกูล่ะเปลี่ยนวะกูล่ะเปลี่ยนวะอะดิกูไปไล่จิอ่ะอะดิกูไปไล่จิดูเนี่ยก็เปลี่ยนดูเนี่ยกูจ้องนะครับโหเมียกูเมียไปใหญ่ๆ交下来。啊！单东呢？我完了，东呢？我这个跑单了，我。啊！你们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 跑单了，我。
ก็นี่นี่เราไม่รู้เรื่องหรอกเนาะนี่เดี๋ยวจะมีเราไม่รู้มันไม่ได้ครับพูดไปแล้วเนาะเดี๋ยวไปแล้วเนาะอาจารย์อีจ่ะเนาะดิบัวอ่ะจี้แต่ลูกนี่ไม่ปี้อ่ะกองเลยกองเลยเข้าไปเล่นไล่ตะแต่อ่าตอนนี้ไล่จี้แต่ลูกนี่ไม่ปี้อ่ะจี้แต่ลูกกองเลยดิบะซะซะเนี่ยตะวะชิงไว้ไม่ปี้อ่ะตูรู้เว้ยเปียกองว่าแกอะกูจี้แต่ปะยิดแต่กูไว้จี้ว่ะเปียกองเลยเนี่ยโหแห่ดีแห่กองเลยเนี่ยโหแห่ดีแห่เนี่ยเปียจี้แต่ปะยิดแต่กะกองจี้ว่ะเฮ้ยเท่ๆเท่โหแห่ดีแห่ซ้าไปไลน์เนี่ยมาจ๋าด้วยตอกตัวด้วยอีกว่าเบญญาซะแล้วกูมะเนยอยู่อ่ะเนาะดูเนี่ยอ่ะสนิทดูแล้วนะเบญญากูไปไหนแกไลน์ไล่ล่ะไปล้วนน่ะเจ็บๆจ้ากูไปไหนแกไล่ล่ะล้วนน่ะเฉยๆเลยเตยอ่ะมะเนยไอ้นี่เนี่ยส่งยาแล้วส่งมาเลยจ้าเอากูเตยอ่ะชื่อจ่อยาไปเลยไอ้นี่เนี่ยปีว่ะเลยกูมีดิบัดเช็ดกูมีโหดิเช็ดเอาดิบัดเล่บ่าวนะกูมีเล่เล่เช็ดป่ะบ่าวโอเคจอร์นารุจอร์นารุจอร์นารุล่ะแล้วบ่าวไปดิพะนะพะนะพะนะล่ะโอ้เฮ้เช็ดเปียนเหรอเปียจี้แต่ปีตะกะเล่เล่ตะซ้องๆเลยเปียอืออ้ายาบาเด้โอ้โหใหญ่ๆโหว่ากูใหญ่โอ้โหดองนี่โหดองไทยไทยไก่เลยมาบ่ะฉี่แต่ปยิดัดดิฉี่ไปเลยนี่ชูนี่ฉี่ฉี่แต่ดิฮะโจว่ะเนาะกู MRD พูมาเนาะอันนี้จ๋าเราไอ้เราไม่รู้จักอืมไอ้ฉี่เปลี่ยนบัวโซดี้แท้ไปเลยอ่ะเนาะตึกผู้บ่เอาล่ะดูฉี่แต่หลูบาเสร็จดิยาวตัดดิชิเออซ่าละป่ะเว้ยซ่าละป่ะเว้ยก้องเนี่ยโหอ่แม่เป็ดอยู่เนาะไก่เผ็ดวะโหเนี่ยช่อไม่ตัวเนี่ยแม่อ่ะเนี่ยเนี่ยหาโหเลห่อหยอกตาชုံว่ะ2รอบ2รอบครับเป็นเนี่ยลากันเนี่ยจ้าจ้าฮาวีวีตัดโตดิเลิกจันน่ะเลิกจันน่ะล่ะโห
ဟုတ်တယ်ကိုတာတာရေမိုးချုံမယ်ထင်တယ်နော်ဟုတ်တယ်ဗျဒီဘွဲမိုးချုံတော့မယ်မိုးချုံမှာမဟုတ်မလက်ကန်ဆက်ကူးမှာနောက်ဘွဲတွေကချိတယ်ဗျမှာကပလူးတို့ဘွဲတွေဆိုင်လို့လို့ချိကြည့်ပါတော့ကရေပြောလို့မရရဲလင်မိုးတို့ဘွဲတွေညလေဆော့တော့ထုတ်ဟုတ်လားအဲ့တော့ဟုတ်ပြီပေါ့ဟုတ်လို့လားအဲ့တော့ပေါ်နေပြီနော်ကွာဗဇက်နဲ့ပြန်ပြောတာလေဟုတ်လားမိုက်ခရိုဖုန်းတက်ပြီးတော့ဟုတ်လားဟမ်မိုက်ခရိုဖုန်းတက်ပြီးတော့ရှုပ်ကုန်ပါဘောကွာဆိုတော့ဝလူးလူးလူးရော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 က်ပြီးတော့တန်းလွတ်နေမှာအေးလေအားပြန်ဆွဲတယ်တည်ရနော်ဆွဲတယ်သူပြန်မကြအောင်လုပ်ပြတာနော်စားနေပဲရှုပ်ကုန်ရောကိုဘယ်နိုင်ငံလာလဲဒီရှင်ကြီးเนี่ยဟေးကွာအောင်းမပါဘူးကွာချိန်ပါဘူးတော့တပွဲသွားရင်တပွဲတော့ဖဲကိန်းကူပေးလိုက် COC လုံးလိုက်တယ်အော်မွေးနေတာလေဟမ်ဝဲလဲပြီးရောဝဲလဲပြီးရောနော်ဖဲခဲရောပါရဆိုဟိုငါငမဲနေချာငမဲနေကြိုက်တာငမဲချာကျတော်ပြီးဆိုနှစ်နာရီတော့ရောကျ2000လောက်နိုင်နေအာဂိမ်းပါပြောက်တာလေဖြောက်ပြီးပြန်ဒီဒီပွဲမထည့်ဘူးပြန်ဆော့ကလေးလေးတို့ပွဲနှစ်ပွဲရတယ်ကလေးလေးတို့ပွဲတွေထည့်လိုက်ဒီပွဲမထည့်တာဘူးဟုတ်ကဲ့။ဟုတ်ကဲ့။ဘွေးရလာအပေးရခုမှခုံရ။သူကဆက်မညောင်းဘူး။သူကတဲ့သမားရဲ့သက်မညောင်းတဲ့ပဲကြည့်နေရော။ဘေးဘေးရကောင်နဲ့ဒါမိုးဖြစ်နေ။ကောင်းဘူး။ကိုမေးဒီဘက်တစ်ချက်လဲပါပါအောင်လေကိုမေး။လဲဒီတစ်ချက်ပြပါအောင်။နေမပြပြလိုက်အောင်။ခိုင်းမြန်ကြီး။ခိုင်းမြန်ကြီး။ဆေးရ။ဆေးရ။ပါပါ။နောက်ပါဖက်ကြီးလား။မေးလေကိုမေးနောက်ဖနက်ကြီးလားတဲ့ဖနက်ကြီးခရရထုတ်ရလားတဲ့ဟုတ်လားဖနက်ကြီးလားတဲ့မေးတဲ့ဖနက်ကြီးခရရထုတ်ရလားတဲ့ကောဆန်နေလို့ပေါ့ပါလေဝေးတယ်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 အဲ့လိုဘာလို့ဆရာလေးကဆရာလေးဆိုမေတီလာကြားတယ်ကြားတယ်နောက်တော့ပြန်နော်နောက်တော့ပြန်တော့ကြည့်လိုက်ကြာကြာဟုတ်ပါတော့ပါဟုတ်ပါတော့ပါဟုတ်ပါတော့ပါကြားတယ်ကြားတယ်ချက်ပြန်လွယ်နေကြရအောင်ဟုတ်ပါအားလုံးပဲလို့ပြောဦးလေကဲရတဲ့ဆောဦးတဲ့ကဲဒီပွဲမျိုးကအကောက်နှစ်ဖက်ကောက်နော်ဒီဖက်ကောက်တတဲဟနတောင်းကောက်ကအဲခေါင်းလေးကညီလေးပဲညီလေးပြန်ထည့်လာကြီးခေါင်းလေးဒီပိယိတ်တက်တွေဟိုလာကြည့်ဒီကပိယိတ်တက်ကိုရိုက်ပြီခေါင်းလေးပြခေါင်းလေးပြထည့်တယ်ဟုတ်ပဲကိုမတော်ဘူးကိုရေကိုတွေ့ခေရောက်တယ်เจ้าเสียเบยောက်เลยเจ้าเสียดีบักก็เองจุเนี่ยบาดิกูบักก็เลยเองจุเว้ยพนักซีดาเนี่ยเดียวพนักซีดาเลยกูอะอะกูชื่อมันเนี่ยมาจ้อช่อเนี่ยกูพ้องอีกูพ้องอีเนี่ยหนีปะล่ะบาปะได้ตรงนี้มาဟုတ်ပါဘူးဟုတ်ပါပါဗျာအမှတ်ဟုတ်ဟုတ်ဟုတ်လေဟုတ်ဟုတ်ပြန်ဖြစ်သွားပြီပြေးရရပြေးရခေါင်းလေးတွေခေါင်းလေးဒီခေါင်းလေးဒီဘက်ခေါင်းလေးပြေးတက်ခေါင်းလေးတွေကိုလိုက်ကြည့်ဗျာအမှပြေးတက်ခေါင်းလေးတွေဆွဲဗျာဟုတ်ဟုတ်ကြာပြို့နေပွိုင်းဟုတ်ပါဗျာပွိုင်းဟုတ်ခေါင်းလေးတွေကတော့လိုက်ကြည့်ပါပြေးတက်ဆက်ဘူဘတ်လေလိုက်ဒီဘတ်လေလိုက်အေးဟန်တော့လိုက်လေတောင်မလို့လာမဘလို့ဖြစ်တယ်ဟုတ်ပါအတက်ကြီးတဲ့လူကမဖြစ်ရဘူးလိုက်လိုက်ဟိုဒီချက်လာလိုက်လိုက်
刚才出来，爷爷在教教你。你那买的是三十五块多的了。不是，交大里的那个标价的标价起来。我理解的呀，你呢？三年了，没那白板了，可都干啥的？这可都挨年没那买了，没打到的。哎，通，你讲话。哎，今朝都包你那水了没？包你白来玩一个。จ้องเสียนายหัวบาเลยเปียจ้องเสียนายหัวบาเลย2ปวยลงเนาะดีเด้อ2ปวยลงด้วยพี่อ่ะ2ปวยนี่ก้องมาเด้ลาเม